มิงลาครับเนี่ยอ้อมยูเมนชั่นไปคอมเมนต์ในซีดีเอ็นเอาซ้อมวิดีโอมาเจอเรายังไงเช่นในเนี่ยฟีเจอริงบาร์นะลงทีวีจ้าวิดีโอทีมมาทีวีเลยมาเราเจอเนี่ยริชเอ่อแล้วเรามิงลาครับครอสเย่เจอเรายังไงเช่นทีมมาไปบ้านเนาะคอมเมนต์ในซีดีโอมาไปเจอเราไปในโอ้เบรกดาวน์ลงไปเรามาพิจารณา ไอ้เจ้าพี่จะน่าจะโน้ตทีวีดีว่าจะโน้ตรู้เช่าลาเราเฉยอยู่เลยมั้งลุงเงี้ยเช่าลาเราจะเป็นเช่าสิ่งตัวใหญ่ในใจเฉยมั้งจะพองโกลิปุ่มเวลาเลยวะเนาะก็ไม่ได้สิ่งที่ปุ่มดีนี่นี่วะเนาะไอ้เจ้าอย่างตัวใหญ่เนาะฮัลโหลอ๋อฮัลโหลก็ไม่ได้สิ่งที่อะไรกันเนี่ยกูยังไงสิปะไรสิจะมาเยาว์นี่ขึ้นเนี่ยเพราะนั้นเราได้แค่มาเลยมั้งดิไปเลยเนี่ย สาบิโลพิดาเราจะโน้ตสตูดิโอเรียนย้ายสวยใจบอกคอนเสิร์ตเรียนย้ายสวยที่กองเนี่ยติดใจว่าเราจะโน้ตกูไรพยายามกองเลยพอบอกทำไมไม่เลยก็ไม่รีบก็ไปได้กองเลยมาพอบอกเราจะโน้ตกูไรสวยท่าไปทำไมไม่เรฟเฟอร์สินย้ายอยู่จะสวยอยู่จะโน้ตกูลองแมชชั่นโลบิโอให้ยิ่งพิลาเออกองเราเด็ดพิลาเออกองนี้ดีวะเนาะจะโน้ตการ์ดดีไซน์นี่ยาลาบิสุดรอบจะโน้ตยินดีมองอะไรสวยใจบอกปองมาสุดรอบจะโน้ตมาเด็กเกิดเรื่องโมเดลลิ่งอาร์ติสต์
မှန်ကျွန်တော်တလခွဲတော့ကျွန်တော်အချိန်ယူပါရောနေတဲ့ shower နေပါရယ် rigging နေပါရယ်ပေါ့နော်အခုကျွန်တော်လုပ်တဲ့ပိုင်းကတော့ monster တွေ hero ကိုကျွန်တော် animation ပေးရတာပါဖြစ်ပါတယ် area တွေတော့ပြီးတော့ render ချတဲ့ process တွေကျွန်တော်လုပ်ရပါတယ် model ဆွဲပြီးတော့ကျွန်တော်ကိုပို့လိုက်တယ်ဒါတော်တော် hard body ဖြစ်တယ်လူခေတ္တကြောင့်မလို့ rigging ကအရင်မှခပ်ပြီးတော့တော့တာမန်လူ rigging နဲ့တွားနေတော့ပေါ့နော်ကျွန်တော်ဒီဟာကိုလုပ်ထားကုန်ကကျွန်တော်ရဲ့ဒီကောင်းတဲ့ hammy ပေါ့နော်ကျွန်တော် maximum ကနေကျွန်တော်ပြုသွားတာတော့မရှိဘူးရှိဘာမှစခိုက်လို့ဆိုလို့ရှိရင်သူတို့က polygon အရင်များတဲ့အတွက်ကြောင့်မလို့ဒီရယ်ပေါ့နော်ဒီတော့ကျွန်တော်တခုစဉ်းစားလိုက်တယ် high poly ကိုတင်းတင်းထားထားလိုက်တယ်တဲ့ loop ဆိုတော့တင်းတင်းခွဲထားလိုက်တယ်ပေါ့နော်အဲ့တခုကိုကျွန်တော်ကဒီ low poly ကိုကိုင်ပြီးတော့ရွှေ့မဆိုလို့ရှိရင် high poly မှာလည်းသူတို့ပဲလက်ရှိသွားတယ်ပေါ့နော်အဲ့တော့ကျွန်တော်က high poly ကို machine ဖြုတ်ပြီးခဏပြေးထားလိုက်တယ်ပြီးတော့ low poly ကိုပဲကျွန်တော် animation တက်ဆောက်လုပ်သွားတယ်ပေါ့နော်hero ကိုခက်တယ်ပြောရမယ်ခေါ်စီလားအလားမခက်ဘူးအခုကကြာတော့ဆိုတော့ဒီရှိန်ယူတယ်ပြေးတယ်ဂျုံထိုးတယ်နော်အဲ့လိုမျိုးတော့တကြောင်ဆို hero ရဲ့ animation တော့ပုံများတယ်လို့ခံစားရတော့ကျွန်တော်ဒီစင်းတစ်ခုတော့စီကံပေးသွားလိုက်တော့ဒီကိုအဆင်ပြေလားပြီးပါတယ်ဒါပေမဲ့အကွာကွာကွာအကုန်လုံး CGI တွေသွားလို့ရှိရင်တခြား footage တွေနဲ့ကူးယူထားပုံကျွန်တော်တိတော့တိတာအောင်ကိုမျက်နှာကိုပဲဆောက်လုပ်မှထည့်ချင်အဓိကတော့ကိုမျက်နှာအဓိကတော့ထေချာလေး scan လုပ်ပြီးတော့ကောင်းပါဆွဲရမယ်အားလို့ပြောအဲ့မှာကျွန်တော်ကိုတင်းတင်းနေရဲ့မျက်နှာကျွန်တော်ဒီ hero မှာထည့်ရမယ်ပေါ့နော် police scan application ဖုန်းနဲ့လုပ်ရရပြီအဲ့ဒီဟာနဲ့ကျွန်တော်အမသူမျက်နှာကျွန်တော် scan ဖတ်ပြီးတော့ပေါ်တယ်ကောင်းပေါ့နော်အဲ့ဒါကျွန်တော်ရရဲ့ပြ scanner အတန်လို့လို့လားတန်းဟာမဆက်နေတဲ့ audio scanner ဖတ်ပါမှာဟာမီးပြတ်သွားပြီ။ဟောမီးပြတ်လာပြီ။ဟုတ်ကဲ့အားလုံးမင်္ဂလာပါ။ကျွန်တော်တို့ဒီ Comedy in the City နဲ့ကျွန်တော် collaboration video မှာ Afterman Sync ပါတယ်။ပြီးတော့ရင်ကျွန်တော်တို့ဒီပေါ့နော် phone game ကို alien တွေလာတဲ့ sync ပါတယ်။အဲဒီ sync တစ်ခုမှာကျွန်တော်ဒီအရင်ဆုံး Afterman Sync နဲ့ပတ်သက်ပြီးတော့ပထမဆုံးပြောချင်တာပေါ့။အဓိကတော့ Zack Snyder ရဲ့ပေါ့ Justice League ရဲ့ဒီမှာပါတဲ့ Flash ဟို rewind လုပ်တဲ့အချိန်မှာထွက်လာတဲ့ music ကိုကျွန်တော်တအားကိုသဘောကျတယ်ပေါ့ဒါလည်းကြိုက်တယ်သင်ကြရင်တော့ငါဒီပေါ့နော်ဒီလို music မျိုး fan ဖန်တီးအောင်မယ်ဆိုပြီးတော့ကျွန်တော်တွေးခဲ့တယ် Comedy in the City နဲ့ collaboration video မှာပထမဆုံးအနေနဲ့ကျွန်တော်ဖန်တီးလိုက်တယ်ခေါ်စီရဆိုင်ရောခေါ်စီရဘိုင်းရကြတော့ခေါ်စီရဘိုင်းရောက်ပြီနော်ခေါ်စီရကိုဘယ်လိုထားလဲဆိုလို့ရှိရင်ခေါ်စီရကိုအမေမေကနေပြီးတော့သူက model ဆက်ဆက်ဆွဲပြီးတော့ကျွန်တော်စီကိုပို့ပေးရဲ့အရင်လေးတယ်အဲ့မော်ဒယ်ကြောင့်အဲ့ကော်စီတာနေမျိုးရှင်းတွေကိုကြတော့အဲ့လိုပြည့်ဖြစ်နေတာဟာရက်ဖက်နေပြင်ရှိရယ်ပြင်ရှာတယ်ပြင်ရှာပြီးတော့ကျွန်တော်အဲ့ကော်စီတာရဲ့လှုပ်ရှားမှုတွေကိုကျွန်တော်ဘယ်လိုကောမန့်ပြောရလဲဒီဆောင်ကိုစမ်းစမ်းကြည့်တယ်ဒါမျိုးရှင်းတော့အောင်မင်းကလည်းသူ့ရဲ့ style တွေ design တွေပို့ပေးတယ်အဲ့နောက်ခုပေါင်းပြီးတော့ကျွန်တော် animation တွေကိုလုပ်ပြတယ်ပေါ့နော်အဲ့ခုနောက်ဆုံးအခုဒီဒီ animation ကို animation ကိုပြသွားတယ်သူကတော့ခဏခုပိုင်းကိုအရင် animation ပေးရပေါ့နော်ပြီးတော့မှပဲဒီမျက်နှာ expression တွေပါရေကိုကျွန်တော် animation ပေးရဲဆိုတော့ Unreal ထဲမှာကျွန်တော်တို့က Unreal 5.1 တုံးတယ်အဲ့ Unreal 5.1 ကိုကျွန်တော်အခု
ပထမဆုံးရင်းနှီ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 းနှ
Shooting the women or any low budget get bone in it. Charlie comes to a generic. They do my job, the Pongin sign, my head camel. Throw Pongin my job, the year fetching average, seen a cool yard, no? But I'm also saying, Jarro, to know, to ride out a D camel. Now, seeing Jarro, the Jarro, didn't need to ride out a Brody camel. So I must mean, to so far, G seemed good. จนอะไรแกอดีตเซนเอาเนาะพี่รอมาจนเราเปียฟะลินเนี่ยป่ะจนเปลี่ยนพูดเอาดาเมจตีจ้าไอ้นี่ไลน์เนี่ยจนตะแกไลน์เนี่ยเสร็จป่ะเนาะเฮ้ยอ่ะเจ๋อ่ะลีลาแกเลยดิเฟียแบ็คตัวเปล่าเลยเนาะจรุแท้ๆเลยไม่คับออกมันน่ะดาเมอารมณ์เลยสอจรุเปียฟะจิโลอเส้นเนี่ยปုံเลยมีรอบถั่วลาโหจ้ะรออะไรเหมือนจรุยายกวยมาปั่นมุ้งเลยดูเว้ยป่ะอุ้มมาจรุโหโห Alien ยังยังดีนี่นี่อยู่เนี่ยนะกันหลายออร์เรกครับอารมณ์อยู่แค่มีส่วนเองอีเลียนนี่เป็นสักหนึ่งมิลเลนเนี่ยเนาะไอ้มิลเลนน่ะจะเอ็กซ์ดาวน์ไอ้ไดมอนด์น่ะวอลฮับฟูลเลยอารมณ์อยู่เลยเชียวเอเลียนเซม่าอีพอนอเอเลียนจีโก้ดอกยกเส้นใจนิดเดียวชิดเดียวเลยด้วยระหว่างเส้นนู้นเปล่าเลยคอมเมดี้ซีรีส์กูเยาวนะซาบิโร่คงได้เนี่ยเส้นลาบิโร่ วันนี้ยูเอฟโอพิจารณาเฉยมาที่สตรีนยาติไฟต์ดังกูจนว่าเลยสตรีนยาติไฟต์ดังยาวสุดยอดจนว่าที่แบล็กเดย์กูอัพเกรดชันนัดตัวนี้ก็แทนดีวิโดอินสปายโลเลยอินสปายโลวิโดเอาช็อตที่เทรนนิ่งรูดีจนว่ากองทุนโลวิโดซึ่งเชิงว่าเลยเฉยมากูเยาว์นะที่ฟงเซนเลยปีวินวิโดปงไอเดเฉยมากมาซาวิโดตุยลาฮอร์รัมมูมิโอจนว่าปีเกเดปอนอจนว่าแผ่นดีเกเดอาร์มูชิดาสุนอจนว่าอาร์ยาเลยเปลี่ยวเลยอ่ะทำไปไม่เลย แล้วแท้ถ้าวิดีโอลามะโปรเจกต์ติดติดมีอะไรสิ่งใดปีฟลินช็อปฟลินอะไรมีอะไรทั้งหมดสิ่งใดไอ้ที่มาเลยจันทร์ปูปูวิดีโอจูโซทาวูเลยสิ่งใดโอเคอันนั้นเป็นกูจะยังคงเชื่อในวิดีโอจันทร์เราดีโปรเจกต์ดีกว่าเราเข้าไปไม่เข้าใจเลยเราก็มาหาเข้าใจตัวกูมีวิวไอ้ที่มาเลยเนี่ยแล้วจันทร์เราก็คุณเอาไปยังเราเชื่อในเด็กที่ทำแบบยุ่งเหยิงอะไรสิ่งใดไอ้เราจะเอาไปจ้าบ่าวกูที่เดียวจันทร์เราจะเอาไปจ้าเลยไม่ต้องดูเลยอ
သေးတယ်။ကွန်မန့်မှာဝေမှန်ပေးကြပါကျွန်တော်အဲ့ဒါလေးကိုကျွန်တော်တို့သဘောကျပါတယ်ကျွန်တော်အကုန်လုံးလည်းဖတ်တယ်ကျွန်တော်လည်းဖတ်ထားရအောင်နော်။ဖတ်ထားပြီးတော့ကျွန်တော်အဲ့ဒီဟောင်းနောက် project တွေမှာဒီ project မှာကျွန်တော်ကြားသမျှဘယ်လိုမျိုးတွေကိုတော့ကျွန်တော် project မှာကျွန်တော်ပြင်ပြင်နေပါတော့။အတက်နိုင်ဆုံးပါ။အမှားပိုင်းကျွန်တော်တို့ပြောပါအားမနာပါနဲ့။အာကျွန်တော်တို့အထောက်အကူအများကြီးဖြစ်တယ်ပေါ့နော်။ Okay ကျေးဇူးပါတယ်။你跟我走吧，给家好戏。